ဇန်နဝါရီလ19ရက်နေ့ကပြည်လုံးတဲ့ပြည်တော်စုလွှတ်တော်မှာသူရဥရှင်မင်းကမဲမပေးတဲ့ကိုယ်စားလှယ်တွေအစားရှံပြီးပါတယ်လို့ပြောကြားသွားပါတယ်။ဥက္ကမကြီးသတင်းပေးပို့ထားပါရစ်ခင်ဗျာ။ ပထမအကြိမ်ပြည်တော်စုလွှတ်တော်နဝမပုံမှန်စီဝေစတုတ္ထရနေ့ကိုဇန်နဝါရီလ19ရက်ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီပုံမှန်စီဝေမှာမဲခွဲဆုံးပြတာနဲ့ပတ်သက်ပြီးဆက်ကလုံးနဲ့မဲခွဲဆုံးပြရတဲ့ဆန္ဒမဲ20မဲပြောင်းနေတာကြောင့်အခုလိုပြောကြားလိုက်တာပါ။ကိုမဲဘုရင်ပေးရမှာပေါ့။ဒီလူကိုယ်တွေဖြစ်လာတယ်။ဘုံဘုံရဲ့မဲမပေးတတ်လို့လား။မဲမပေးရလို့လား။ကိုယ့်ရဲ့ဆုံး
ဒီလိုကိုယ်လေမြေကြီးတိုက်ဘူးလို့ပဲတမဲကြီးကကိုကံပြောနေတယ်လေကျွန်တော်ကြားရပါတယ်ဒီတယ်လေလွတ်တော်ကိုယ်လေများကူတာရှက်နေပါတယ်ဇန်နဝါရီလဆက်ခုနှစ်ရက်နေ့ကကျင်းပပြီးလို့တဲ့ပြည်တော်စုလွတ်တော်မှာဆန္ဒမဲပေါင်း 96 ခုနှစ်မဲရှိပါတယ်ထောက်ခံမဲ 316 မဲရှိပါတယ်အားလုံးပေါင်းကြည့်လိုက်တဲ့အခါ 96 ပဲရှိပါတယ်ပျောက်ဆုံးမဲ 21 မဲရှိနေတာပါကျွန်တော်အောင်ကြီးပြည်တော်စုလွတ်တော်ကသတင်းပေးပို့ထားတာပါ